တော်ရဲမှာဗျာတနခါမင်းကဘာလို့စိုက်တာတော့ကျွန်တော်ကတနခါကိုရောင်းစားဖို့မဟုတ်ဘူးဗျာနော်ဘာလို့တော့ဒီလိုနေရာတွေကအေးတဲ့ဒေသတော့တနခါသွေးဟွာပေါ့ရေသွေးပေါ့တိတ်မမီဘူးသူကနှုတ်တယ်ပင်ဘလောက်တက်ကြီးသားပွာတယ်ဗျာမကြစ်ဘူးနော်အဲအကြောင်းသူတို့ကြတော့ကျွန်တော်အဲ့လိုကောင်လေးတွေစားဖို့စိုက်တယ်ဗျာအသီးတွေမဲ့ပြီဆိုရင်ခင်ဗျာအိုးတော်လုံးကငှက်တွေကိုစူးညံတာပဲဒီကောင်ကတစ်နှစ်ကိုတောင်ပေါ်မှာတနခါနှခါ3ခါလောက်ပြီးတယ်နဲ့တူပြီဗျာနော်မပြတ်ဘူးဒါတနခါသီးလေးစားလိုက်သူတို့ဒီတနခါသီးလေးစားပြီးရင်သူကဩဇာသီးလေးစားလိုက်သင်္ဘောသီးမဲ့လေးတွေစားလိုက်အမဲသူတို့မှာဒီကောင်တွေကငှက်တွေငရုတ်သီးလေးစားတယ်ဗျာဟုတ်လားငရုတ်သီးစိမ်းတွေပါတယ်သူတို့စားပြီးပြီဆိုရင်အောင်မသူတို့ပြန်သွားတဲ့နေရာအစီလေးတွေကြာနေပေါက်တယ်ဗျဒီဩဇာသီးဆိုရင်မနက်မဲ့ပြီအကောင်မနက်အဲ့ရကိုမထားရင်ငှက်ကထားပြီသူကသူညံနေအောင်စားတော့မှာဗျာနော်ဩဇာသီးကကြတော့ဒါခုချိန်ကနေစပြီးတော့တလုံးတလီမှဲ့ပြီမြမာလာလို့ဆိုရင်နရောပြာသူအထိသူတို့ကရှိတယ်ရောင်းစားဖို့အထိရှိလာတော့အဲ့လောက်တော့မရှိဘူးဗျာငှက်တွေတော့ကတော့အိုးပင်းစားရတယ်ဗျာနော်ဒူးရင်တွေဘာတွေမဆိုင်ဘူးလားဒူးရင်သီးစားရင်ကြဒူးရင်သီးကဈေးကောင်းတယ်လူတွေကကြိုက်တယ်ဆိုတော့ငှက်တွေစားမှာမဟုတ်ဘူးဗျာနော်တလိမ့်ဆန်တွေဘာလို့လူတွေကြီးခူစားနေအဲအကြောင်းတော်ထဲမှာတည်ရသည်ဩဇာသည်ပိန်းနေသည်ကတော့ငှက်ကခွဲကြွေမှာစားတာဗျရှင်တို့ရှင်ရတော့ဒီတိုင်းစားတယ်တစ်တောင်ငှက်ကလည်းဒီတိုင်းစားတယ်ဩဇာသည်ကတော့ငှက်တိုင်းလိုလွယ်တကူစားလို့ရတာပေါ့ဗျာသူတို့အတွက်ကတတရပြောရွှင်နေရတခုရထားတယ်ကောင်းဆုံးသူတို့အတွက်ဖန်တီးပေးထားတာဗျာနော်ဒါတကယ်ပဲရင်နဲ့သေးရစကားတွေပဲစားတယ်မင်းတို့ကောင်းလေအိုးပဲငိုလုံးကြီးဝင်မှဲ့နေပြီဟောညနေဆိုရင်အဲ့ကောင်စားပြီအဲ့လုံလဲရင်းပြီမနေ့ဆိုရင်အဲ့ကောင်ငါကစားပြီဒီနေ့ကတော့မိုးကလည်းဖွဲနဲ့ရွာတယ်ဗျာနော်9ရက်နေ့ဆိုတော့ဒါ6လပိုင်းလေတွေကလည်းတအားတိုက်တာတောင်လေတွေဝေါ်နေဆိုတော့ဒါရေတိုးလေတွေရေတိုးမိုးတွေခေါ်နေဗျဒီလိုတိုက်ပြီးဆိုရင်တော့ဒါ15ရက်တလဝန်းကျင်ဒီနေ့နဲ့တိုင်းဒေသကြီးတွေကမိုးများလို့ရေတွေကြီးလာတယ်ကျွန်တော်တို့ ARD တွေစီးဆင်းလာမှာပေါ့ဗျာမိုးရေတွေကကိုင်းနေတာပဲစားကြဟာဒီလိုဩတာဒီနုပင်6ခေါ်မှာပေါ့ဗျာနော်ပြင်မာဒီလိုလုံးလိုက်အဲ့လို6နေတဲ့ဟာဆေးဘတ်တော်တော်ဝင်ရတယ်ဗျာနော်3ညရတယ်တော်တော်များများတွေ့ရတယ်ဗျအဲ့လိုလေး6နေတဲ့ဟာပေါ့ဗျာဒီလိုခုပြီး6လမ်းလို့မရဘူးပင်ရအဲ့လို6နေမှာကြီးရတဲ့ရတာဟိုမျက်စိကိုအေးနေတာလေတစ်သီးတွေကနော်တစ်ပင်တွေကဦးကြီးဒီလေးတွေကမဲ့ချင်းရအောင်လာတော့ကြွေကြချိုးလုံးကြီးကြွေကြရဒီလိုတွင်းနေထိနည်းနည်းပေါက်ကလေးရအောင်ကြိုက်တယ်ပြီးစားရနာဒါတောကြောင်အုတ်ရှိတီကိုစားအောင်နော်အဲဒီမှာပြရမယ်ဒီကောင်ဆိုညစားတော့မကြိုက်ပါချစ်တော်ရီတို့သွားတယ်အမိနေတယ်နော်အဲကြသူတက်တာအောင်ကျွန်တော်ခွဲပေးခဲ့မှာပေါ့သူကြားနေပါအုတ်ရှိတီကဒီလိုငယ်ငယ်စားကြင်လုံးလို့ဒီလိုခွဲရင်လက်ညက်တာကြုံမှုလေပဲနော်ဒီလောက်နန်းထွက်ပြီးတော့ဦးကြိုင်းတာနော်လာစားမှာပေါ့ဗျာစားတော့လုံးပေါင်း20ကျော်လောက်တော့ရှိပြီဗျာနော်အများကြီးပဲဗျာသူစားထားတယ်အဲ့ဒီလုံးတော့ကျွန်တော်ကဲယူသွားအောင်မယ်ဗျာနော်ဟိုအောက်တွေကျွေးကြတယ်ဗျာနော်တောင်ပေါင်းဆိုတော့ဗျာဘုတ်ဆိုအောက်ကြအောင်လည်းမရက်ဘူးဗျဒါလိုက်ပြေးသွားတာအဲ့လိုပဲဗျလူတယောက်ဒုက္ခဖြစ်ပြီဆိုနောက်တော့ဒုက္ခတစ်ခုကလည်းကျူးနေတာပဲဗျအဲ့ရအားလုံးပေါ့ဗျာကိုတော့ကကျွန်တော်မိတ်ဆွေတရားတချို့နေရာတွေအဆင်မပြေဘူးဆိုရွှေ့လာမန်းလေးရောက်မှရွှေ့လာမှငါရင်ကလှုပ်အဲ့လိုပေါ့ဒါမှမချစ်ရည်ကောင်ကိုင်ဒီမှာပေါအောင်တာကြောက်ခဲပေါ်ကြတော့ပေါအောင်တယ်ဒီကောင်ကွက်တီးပဲဗျသူစားမှာဗျာနော်သူစားမှာဆိုတော့ကျွန်တော်ခွဲပေးခဲ့မယ်ဗျနှလုံးရှိရင်တစ်လုံးစီပေါ့ကွာအမှခွဲပေးခဲ့ပြန်တော့သူတတရစားအောင်ပေါ့လေကျွန်တော်တို့ဒီတစ်လုံးတော့ယူသွားအောင်မယ်ဗျာနော်မိုးကျိုး
မင်းကပြောတော့နာမည်ကမိုးကြိုးတယ်တို့တွေကရွှေဖြူတောင်နိုင်အောင်မကိုင်းနဲ့ဟမ်ဟာလားတန်းလုံးစီတောင်ကြီးနေချက်ကျွေးမယ်လူကလည်းမရှိဒါတော့အုတ်ရှိသီးလို့ခေါ်တယ်ဗျာနော်အမဝင်းဝါနေရလုံးတွေကတော့ကျွေတော့မှာဗျဘင်းကရွက်တွေကုန်ကျွေသွားပြီဆိုရင်နှုတ်တွေထွက်ပြီနှုတ်တွေထွက်ပြီးရင်တော့အဲ့အုတ်ရှိရွက်နှုတ်လေးနဲ့မကြီးရွက်လေးနဲ့ကောင်းတယ်ဗျာနော်ဒါလို့သူ့ရဲ့အသီးကလည်းမှုေးတယ်ဗျာနော်မှဲသူ့ရဲ့ပွင့်ချိန်တန်းပြီဆိုလဲတော်တော်လုံးကိုမှုေးနာပဲဗျဒီပင်ကတော်တော်လေးတော့ကျမ်းမာရေးအတွက်လည်းကောင်းကျိုးရှိတယ်ဗျာနော်ဒါပေမဲ့ရိတ်ရတယ်ဆိုပြီးပင်အောက်တော်မနေနဲ့ဗျဒီလိုလုံးကြီးကြွေကြရင်တော့ခင်ဗျဘဝပြောင်းသွားမှာဗျာနော်ငက်မင်းကမနလည်းငါ့ကိုတွတ်နဲ့လာနှူနော်လာမလားလာအဲ့ရပဲဘာလို့လာမအိတ်တော့တာပြောမင်းရဒီတက်တက်မင်းမိမရမှာမဟုတ်ခင်လူပြိုငှက်သလားဟာမင်းလားဒီကောင်တာအားရင်ပဲနော်ကောင်ဒီပြင်ကောင်လည်းမတူပြိုငှက်လားအော်လူပြိုငှက်ကလည်းကွာခါတိုင်းပုတ်ခံပါတယ်အဲ့လိုပဲငှက်ကလေးတခါလေးကျတော့ပုတ်ခံတယ်နော်သူတို့မွေးလေးတွေကင်ခံတယ်ဗောဗျာဟိုငှက်တော်ပြတွေလဲသူတို့တခါလေးကျတော့ကျွန်တော်နားလေးလာပြီးတော့နည်းနည်းလေးမဲကွိနဲ့တကားပဲပြိုးဟိုဘက်ကတော့ခိုတွေကကောင်း50 60လောက်ရအောင်နေပြီမဲတောက်ရီအိုးလေးကအေးစိနေရောဗျခင်ဗျာတိုးထဲမှာတယောက်တည်းနေတာနှလုံးသားမရှိတဲ့လူမှုလို့လားတဲ့ပြောတယ်ဗျာနော်အေးဗျနှလုံးသားရှိမရှိတော့မသိဘူးကျွန်တော်16နှစ်လောက်ကပြင်မနာဘက်ကိုသွားခဲ့တော့ညမှာမျိုးသမီးလေးအုပ်စုကအိုးဟိုပါပေါ့မြေပဲတောင်တွေကိုခွာအဲ့ချိန်မှာကျွန်တော်ကပြင်ဘက်ကလည်းနွားကျွေးတဲ့တခြင်းရေဖြည့်နေတာပေါ့ဗျာကောင်မလေးကလှမ်းပြောတယ်မရတယ်ပြင်ဘက်မှာလူတန်ကြားတယ်ဘယ်သူလဲတဲ့ဟောအေးမန္တလေးရတယ်ငါနဲ့တီးတဲ့မိတ်ဆွေရဲ့သားရတယ်လေလာတာတဲ့ဟုတ်လားတဲ့တန်လေးလည်းချိုချိုအေးအေးမွမွေးလေးဗျာနော်သူကဘာလာလောက်တာအောင်နဲ့လဲလာပါအေးတဲ့ခုလိုတကူလာကြီးပြအင်းညံရက်ကြီးမှာနော်ဟုတ်လားတဲ့အဲ့ဆိုရင်လည်းမနှက်ကြတော့ဟိုပါပေါ့သူ့ဘက်ကရီလောင်းတယ်လို့ခေါ်တာရီပတ်တယ်လို့မခေါ်မနှက်ကြသူ့ကိုရီလောင်းမယ်တဲ့တကြံရီတဲ့ကျွန်တော်လည်းသူ့ရုပ်လေးမမြင်ရပါဘူးဗျာညဆိုတော့နော်မိကွက်လေးတွေကမိန်တုံနဲ့အဲ့လိုမြေပဲတောင်လေးတွေသင်းနေတာကိုကတော့တွေးကိုစီနဲ့မနှက်တော့ငါကောင်းမလေးရဲ့ရီလောင်းတော့မှာပဲပေါ်မလာဘူးဗျာတကြံသာပြီးတာအဲ့ကောင်မလေးဖေရောက်သွားတယ်မသိပါဘူးကိုကလည်းလိုက်စုံတန်းအောင်လဲကိုချစ်သူမဟုတ်တော့ဘေးကစမီလို့မေးရမှမသိတော့ဒီလိုနဲ့ယနေ့ချိန်ဒီမတွေ့ခဲ့ယနေ့ချိန်ဒီမတွေ့ခဲ့တာခမချစ်မရှိဘူးလားမေးတယ်လို့ကျွန်တော်ခုတည်းသူ့ကိုတတိယတော့မှာလူကိုမမြင်ရဘူးတန်လေးကြားရတာကိုခုတည်းကျွန်တော်ဆွဲလန်းတတ်တယ်နော်ဒါပေမဲ့တစ်ပင်နေချစ်တဲ့လူကအုံနောက်ကြီးတယ်ဗျာနော်နှလုံးသားပါလားဆိုတော့ပါတာပေါ့ဗျာဒါပေမဲ့ချစ်နဲ့ဥမာကိုစိုက်တဲ့တစ်ပင်တစ်ပင်ကြီးမားမားဖြစ်နေပြီတီးနေပြီဆိုဒီပင်အောက်မှာကိုကထိုင်နေကျန်းတင်လေးထိုးလိုက်မယ်ဗျာကျွန်တော်တယောက်တည်းထိုင်နေတဲ့တစ်ပင်လေးထိုင်ကြည့်ကျွန်တော်ဘေးမှာချောသုံးလှသုံးမျိုးသမီးတယောက်လားထိုင်ကျွန်တော်စိတ်ကအဲ့တစ်ပင်စီပဲရောက်မှာဗျာမျိုးသမီးစီရောက်မယ်မထင်ဘူးဘာလို့ဆိုတော့အုံနောက်ကြီးတဲ့လူတွေကတစ်ပင်ကိုသိချစ်တတ်တယ်နော်ဟိုမှာတလုံးမဲ့နေဗျာနော်အေးစီပဲတွေ့လိုက်မယ်ပင်ရိပ်လေးမှာ